OK ကျွန်တော်တို့ကရှေ့မှာတွေ့ခဲ့တဲ့ control flow တွေဖြစ်တဲ့ for loop လို့ while လို့ do while လို့တွေ့ပြီးအလုပ်လုပ်တယ် break statement ကို continue statement ကိုလေ့လာမယ်အဲ့တော့ရိုးရိုးရှင်းရှင်းပဲကျွန်တော်ကလက်တွေ့လေးပြပေးမယ် break statement ကို condition တစ်ခုပေါ်မှာအသုံးပြုတဲ့နည်းရယ်ပြီးတော့ inner loop နဲ့ outer loop ဖွဲ့ပြီးတော့ break statement တုံးပြီးထွက်တဲ့နည်းရယ်ဒီကောင်တော့ပုံပြီးစိတ်ဝင်စားဖို့ကောင်းပါတယ်မေးစုလို့ခဏကြာတွေ့ရမယ်အဲ့တော့ဆိုကြပါစို့အဲ့တော့ကျွန်တော် for ဆိုပြီးတော့ I in 1 to 10 count about 1 to 10အဲ့မှာကျွန်တော်ဘာကိုအဖြေထုတ်မလဲပုံမှန်အတိုင်းပဲကျွန်တော်ထုတ်ခဲ့တဲ့အတိုင်းပဲ now i x i လို့ပြီးမှကျွန်တော်က b နဲ့ချက်နေတိုင်းပဲဒါဆိုရင်အားလုံးမျှော်လင့်နေတဲ့အတိုင်းပဲဖြေရ1 2 3 4 5 6 7 8 9 10ရလာတယ်အဲ့ဒီမှာကျွန်တော်တို့ကဘယ်အချိန်ထိပဲအလုပ်လုပ်နေတော့ item ဘုရား5ဖြစ်နေတဲ့ထိပဲအလုပ်လုပ်မယ်5ထက်ကျော်ရင်ကျွန်တော်ကအလုပ်မလုပ်တော့ဟုတ်တယ်မလားအဲ့ဒါဆိုကျွန်တော်တို့ကဘာလုပ်လို့ရလဲဆိုတော့အရင်ဆုံးအကယ်၍များ i ကတပ်ပဲ equal ငါနဲ့ညီသွားပြီငါထက်ကျော်မှာ last down or equal to 5 အထိမှာကျွန်တော်ကအလုပ်လုပ်မယ်ဒါမှမဟုတ် i က greater than ဘာကြောင့်ငါထက်ကြီးသွားရေဆိုကျွန်တော်ဘာလို့ပြင်မလဲဆိုတော့ BIE break ပြလိုက် break ပြလိုက်ဆိုကျွန်တော်အလုပ်ဆက်မလုပ်တော့ဘူးပါလေနော်အဲ့ B run လောက်လိုက်တော့အားလုံးမျောလင်းနေကြတဲ့အတိုင်း1 to 5ဒီပဲလာတော့တယ်ငါရောက်သွားတယ်နဲ့ငါထက်ကြီးသွားတယ်အလုပ်မလုပ်ဘဲနဲ့ကျွန်တော်တို့ရဲ့ဒီ loop ကို break လုပ်လိုက်တယ်ဆက်ပြီး loop ပဲမပတ်တော့ဘူးပေါ့လေပုံမှန်ဆိုပတ်ရမှာကျွန်တော် range က1 to 10ဆိုတော့တစ်ကနေ10ဆိုတော့10ချိန်တော့ပတ်အားမှာအဲ့မှာကျွန်တော်က5ချိန်ပြောင်းလဲရောက်လဲရောက်တော့ breaking လုပ်ပြလိုက်တဲ့သဘောပေါ့လေဟုတ်တယ်မလား okay အဲ့တော့ကျွန်တော်ဗာပြအောင်ပါလဲဆိုတော့ inner loop နဲ့ outer loop လေအဲ့တော့ကျွန်တော်အကယ်၍များ loop နှစ်ခုရှိခဲ့ရဆိုတော့နောက်တစ်ခု for g in 1 to 10အဲ့မှာကျွန်တော်က1 to 10တိတ်များတယ်ကျွန်တော်နည်းနည်းလေး short လိုက်မယ်1 to 4 1 to 4okay 1 2 4အဲ့ဒါကျွန်တော်တို့ဘာအဖြေထုတ်မလဲဆိုတော့ print ဆိုပြီးတော့ print line နဲ့dollar sign i နဲ့ dollar sign j အဖြေထုတ်မယ်နှစ်ခု message loop ပဲပတ်လိုက်တာပြီးရင် run လဲလုပ်လဲလုပ်လာအောင်အားလုံးမျှော်လင့်နေတဲ့အတိုင်းပဲ1 1 2 2 3 4 4 5 5ဆိုပြီးတော့အကယ်၍ကျွန်တော်တို့က hori 3 3မှာရက်ချင်တယ်ဆိုဘယ်လိုရက်လို့ရမလဲအဲ့ဒါဆိုကျွန်တော်ကဒီမှာလာပြီးတော့အကယ်၍များကျွန်တော်တို့ရဲ့ item ဘုရား double equal 3ဖြစ်ရမယ် and ပြီးတော့ကျွန်တော်ရဲ့ j item ဘုရားလည်း double equal 3ဖြစ်တဲ့ဆိုခဲ့ရင်ကျွန်တော်တို့ breaking လုပ်မယ်လို့ပြောလိုက်မယ်။ဟောပြီနော်။ပြီးရင် run လုပ်ပြီးကျွန်တော်ပြောင်းလဲထားလို့အလုပ်ဖြစ်လာလို့ကြည့်တော့no no no ပါ။ဒါ3 3ဖြစ်ပြီးတော့ set ပြီးအလုပ်လုပ်နေတယ်။ဘာကြောင့်လဲဆိုတော့ကျွန်တော်တို့ရဲ့ hetty inner loop ဖြစ်တဲ့ဒီအတွင်း loop လေးကရက်သွားပြီမယ်။ outer loop ဖြစ်တဲ့ဒီအပြန် loop ကိုလှမ်းပြီး break ကရက်လို့မရအောင်။ရက်လို့ရအောင်ကျွန်တော်ဘယ်လိုလုပ်လဲဆိုတော့ calling ရဲ့ feature အတစ်ဖြစ်တဲ့အော်ကျွန်တော်တို့လေ့လာမှုရဲ့ feature တွေကအတစ်ဖြစ်တယ်ပေါ့ပြီးဆိုတော့ batch programming လေ့လာပွင့်သိတယ် label လေးထည့်ရတယ်နော် LB LB PL label BM label ဆိုပြီး label တစ်ခုတက်ထားလိုက်ပြီးတော့ကျွန်တော်က break ကဘယ်ကို break မှာလဲဆိုတော့ label ကို break မှာလို့ပြောလိုက်အဲဒါဆိုတော့အားလုံးပြောလင်းသိတဲ့အတိုင်းပဲကျွန်တော် BM လောက်လိုက်ရင် 3 3မှာရက်တော့တွေ့လိမ့်မယ်ဘာကြောင့်လဲကျွန်တော်တို့က break လုပ်တဲ့အခါမှာပဲ point ကိုလမ်းပြီးဒီ break လို့မှာလဲဆိုတာလမ်းပြောရတာအဲ့တော့ကျွန်တော် level point ဆို level point ဆက်စားခြင်း outer loop ဖြစ်တဲ့ဒီပထမ for loop ကိုညွှန်တာအဲ့ကောင် break သွားပြီဆိုတွင်းထဲဟာ light loop เสียအကြောင်းမရှိတော့တွင်းထဲ loop อ่ะအနည်းငယ်လေးတော့ style ပုံမိလောရတယ်ဒါပေမဲ့ဆိုရွာအုံနောက်ကိုအညာအားမထားပါနဲ့တရားလေးတွေးပြီးအလုပ်လိုက်လုပ်ကြည့်ပါ break statement ကလွယ်လွယ်လေးပါကျေးဇူးများတင်ပါတယ် wifi ကုလားပါ brighter မြန်မာ professional computer programming class ကပါ